ဒီခန်းတော့ integrate ပြုလုပ်ခြင်းပဲဖြစ်ပါတယ်ရှေ့ခန်းမှာတော့ကျွန်တော်တို့က function တစ်ခုကို differentiate လုပ်ပြီးတော့ derivative ကိုရတယ်ဆိုတော့သိခဲ့ပြီးပါပြီအဲ့ဒီ derivative ကိုပေးထားရင်လည်းမူလ function ကိုပြန်သွားနိုင်ရမှာပေါ့နော်အဒါကိုကျွန်တော်တို့က integrate လုပ်ခြင်းလို့ခေါ်ပါတယ်ဥပမာဖြစ် function f of x ရှိတယ်ဆိုပါစို့ function f of x ရှိတယ်ဆိုပါစို့သူ့ကိုကျွန်တော်တို့က derivative ရှာလို့ရှိရင် f prime of h ရတယ်ဆိုပါစို့เนาะအဲ့ဒီ f prime of h ကကျွန်တော်တို့သူ့ကို integrate လုပ်လိုက်လို့ရှိရင်မူလတန်ဖိုးမူလ function ပြန်ရပါလိမ့်မယ်ဒါကို differentiate လုပ်ခြင်းပြောင်းပြန်ဖြစ်လို့ anti derivative ဒါမှမဟုတ် integrate လုပ်တယ်လို့ခေါ်ပါတယ်အဲ့တော့ဥပမာဖြစ်သူ differentiate သဘောတရားအရဆိုရင် h2 ကသူ့ကိုရှိတ်မယ်ဆိုရင် 3h square dh ပေါ့เนาะအဲ့တော့ 3h square dh ကိုကျွန်တော်တို့က integration လုပ်မယ်ဆိုလို့ရှိရင် 3h square dh ကိုကျွန်တော် integrate လုပ်ရင် h3 ကိုပြန်ပြီးတော့ရမှာပေါ့เนาะဒါကို integrate လုပ်တယ်လို့ခေါ်ပါတယ်ပြောရမယ်ဆိုလို့ရှိရင်နှစ်ဖက်လုံးကို integrate လုပ်လို့ 3h square dh ရဲ့ integrate လုပ်တဲ့ကောင်ကဒီကောင်ရတာဖြစ်ပါတယ်အဲ့တော့ integrate လုပ်ပြီးရလာတဲ့အဖြေကို integral လို့ခေါ်ပါတယ်ဒီကောင်ကတော့ integral လို့ခေါ်တာပေါ့နော်တကယ်တော့ဒီကောင်ကဒါက f of h ရဲ့ derivative ပါပဲသူ့ကိုဒီနေရာမှာတော့ integral လို့ခေါ်တယ်ရလာတဲ့အဖြေကိုတော့ integral လို့ခေါ်တာပေါ့နော်ဒီကောင်ကမူလ function ပါပဲဒီ function ပါပဲ integration နဲ့ပတ်သက်လို့လေ့လာစရာအမှန်တမ်းများပါတယ်အဲ့တော့ကျွန်တော်တို့ 1 minute app မှာတော့ကျွန်တော်တတ်နိုင်တဲ့လောက်သိတင်တာလေးတွေထည့်ပေးတော့ပါမယ်နောက်တစ်ခုပြောချင်တာကတော့ integration gain တည်အကြောင်းပေါ့နော် integration gain တည်အကြောင်းတော့ဥပမာ h2 ကို h power 3 ကို derivative ရှာလိုက်လို့ရှိရင် 3h square ရပါလိမ့်မယ်เนาะ3h square ကိုရမယ်ဆိုတော့ခါကျတော့ 3h square dh ကို integrate ပြန်လုပ်တဲ့ခါကျရင်ဘာရမလဲဆိုတော့ကျွန်တော်မူလ function ဖြစ်တဲ့ h2 ကိုရမှာဖြစ်ပါတယ်အဲ့တော့ဒီနေရာမှာ h2 မဟုတ်ဘဲねကျွန်တော် derivative ရှာတဲ့ function က h2 plus constant တစ်ခုရှိတယ်ဆိုပါတော့ constant c ဆိုလို့ချင်းဒါဆိုရင်လည်း constant ကိုရှိတော့0ရတာမဟုတ်လို့ 3h square plus 0ဆိုတဲ့ခါကျတော့ဒါပဲရမှာဖြစ်ပါတယ်အဖြေက 3h square dh ရမှာဖြစ်ပါတယ်အဲ့ကောင်ကိုကျွန်တော်တို့ integrate ပြန်လုပ်တဲ့ခါကျရင်ရလာမယ့်အဖြေကဘယ်လောက်ရမလဲဆိုတော့ h2 ပဲဖြစ်တာမို့လို့ဟောဒီ constant တန်ဖိုးဆုံးရှုံးသွားပါတယ်ဒါကြောင့်မို့လို့ဒီကောင်တွေကိုမတိကျ integral လို့ခေါ်ပြီးတော့เนาะ indefinite integral ပေါ့เนาะမတိကျ integral လို့ခေါ်ပြီးတော့ integration လုပ်လို့ရလာတဲ့အဖြေကိုကျွန်တော်တို့ constant တစ်ခုပေါင်းပေးပါတယ် +c ပေါ့เนาะ +c1 +c2 စသဖြင့်ပေါ့ဒါက integration gain တည်လို့ခေါ်တယ်ဒါမတိကျ integral အကြောင်းပါစတဲ့ပဲမတိကျ integral ရဲ့ဂုဏ်သတ္တိကိုပြောရမယ်ဆိုလို့ရှိရင်ဒီ integral ကကျွန်တော်တို့ဘယ်လိုထွက်မလဲဆိုတော့ u + c ဆိုတဲ့ဒီမှာ constant တစ်ခုထွက်ပါမယ်နောက်တော့ integral of the summation of du + dv ... ပေါ့နော်ဒီကောင်ကဘာနဲ့ညီမလဲဆိုတော့တစ်ခုချင်းစီနဲ့ညီပါတယ် integral of dv ပေါ့နော်... ... ဟုတ်ပြီနောက်တစ်ခုကconstant တစ်ခုပါမယ် constant du ဆိုလို့ရှိရင်ဒီကောင်က constant integral du ဖြစ်ပါမယ်အဲ့တော့ integral u မှာအခြေခံအကြဆုံးနည်းလမ်းဖြစ်တဲ့u ရထပ်ကိန်းပုံသင်နည်းကိုလည်းဖော်ပြလိုပါတယ်ထပ်ကိန်းပုံသင်နည်းကဘာမှမဟုတ်ပါဘူးကျွန်တော်တို့ differentiate လုပ်တော့power rule ပါပဲသူကဘယ်လိုလဲဆိုတော့ u power n du ကို integrate လုပ်လို့ရှိရင် u power n plus 1 by n plus 1ဒါပါပဲ plus c ပေါ့နော် constant ပေါ့1 by n plus 1 u power n plus 1 plus c နဲ့တူတူပါပဲဒါအလွယ်ကူဆုံးပထမအဆင့်ပါပဲအဲဒီကောင်ထက်ကိန်းပုံသင်နည်းပေါ့ဒီနေရာမှာသတိထားဖို့လိုတာက n က -1 တော့ဖြစ်လို့မရအောင်ဘာဖြစ်လို့လဲဆိုတော့ +1 လုပ်လိုက်တဲ့အချိန်မှာ n က0နဲ့ညီသွားလို့ရှိရင်ပြဿနာတက်မှာเนาะအဲ့တော့ n - 1အတွက်တော့ဒီကောင်ထက်ကိန်းပုံသင်နည်းကမမှန်ဘူးကျန်တဲ့ power တွေအတွက်တွက်လို့ရတယ်မှန်ပါတယ်အဲ့တော့ graph နဲ့ကြည့်တဲ့ဟာကိုတော့ကြည့်အောင်
အဲ့တော့ integral ရှာတာကဘယ်လိုဟာမျိုးလဲဆိုတော့ကျွန်တော်တို့ graph နဲ့လေ့လာကြည့်အောင်ကျွန်တော်မှာ constant velocity 10 mile per second နဲ့သွားနေတဲ့အရင်တစ်စီးရှိရဆိုပါစို့เนาะဒါ10သူကဘယ်လောက်သွားမလဲဆိုတော့ထားပါတော့ညဒီမှာ8ပေါ့เนาะ8 second သွားမယ်8 second သွားမယ်ဒီသူက t သူက velocity ပေါ့เนาะသူက mile သူက second ပေါ့အဲ့တော့တစ်စက္ကန့်ကို10မိုင်နှုန်းနဲ့သွားနေတယ် constant velocity ပဲ8 second ဆိုတော့ဘယ်လောက်လဲ80မီတာပေါ့နော်ဟုတ်တယ်ဒါ u မြောက်ကြည့်လိုက်တာအဲ့ခါကျတော့ကျွန်တော်တို့က integration လုပ်တယ်ဆိုတော့ဘာလဲဆိုတော့ကျွန်တော်တို့10 miles per second နဲ့သွားနေတဲ့ဒီရင်လေးက8 second ကြာရင်ဘယ်လောက်ရှိမလဲဆိုရင်10နဲ့8နဲ့မြောက်လိုက်လို့ရပါတယ်ဒါဆိုရင်80မီတာပေါ့နော်အဲ့ခါကျတော့သူဒီ velocity ဖြစ်ပြီးတော့ velocity ဖြစ်ပြီးတော့ horizontal ကောင်ကဘာလဲဆိုဒီကောင်က distance ကိုပြီးတာပေါ့နော် velocity နဲ့ထိုင်းနေပေါ့ဟုတ်ပြီဒါက constant velocity နဲ့သွားနေကောင်အဲ့တော့ constant မဟုတ်ဘဲနဲ့rate of change တော့ velocity မတူတဲ့ကောင်မျိုးတွေကြာရင်ရောဘယ်လိုလုပ်မလဲကျွန်တော်တို့တစ်ချက်လေ့လာကြည့်အောင် okay ဒီမှာ velocity horizontal က time velocity နဲ့ထိုင်းနေပြီးတော့ဒီမှာ8ဆင့်လို့သူ့ကိုလည်းကျွန်တော်8ခုခွဲလိုက်မယ်ဗျာနော်အဲ့တော့8ခုခွဲလိုက်မယ်ဟုတ်8ခုခွဲပြီးတဲ့ခါကျရင်ကျွန်တော်တို့ဒီကောင်လေးကိုဒီကနေဒီထိကို1 second ပေါ့နော်ဒီကနေဒီထိကို1 secondဟုတ်ပြီဒီကနေဒီထိကိုတော့ကျွန်တော်တို့ကဟိုမှာ v of t ပေါ့ဗျာနော် v of t လို့ပဲရှိလိုက်ကြသူ v of t လို့ပြောလို့ရပါเนาะဒါ velocity နှုန်းနေ velocity ပေါ့ဟောဒီ speed ကိုကြတော့ကျွန်တော်တို့ကဘာလို့ပြောလို့ရလဲဆိုတော့ displacement เนาะdistance ဒီ speed ကိုတော့ကျွန်တော်တို့ကdistance လို့ပြောလို့ရပါတယ်အဲ့တော့ဒီနေရာမှာ distance ဘယ်လောက်ရှိလဲကျွန်တော်တို့သိချင်လို့ရှိရင်ကျွန်တော်တို့ဒီ second နဲ့နော်ဒီအလျားနဲ့ဒီအနံနဲ့မြှောက်ပြီးလို့ရတယ်။ဘာနဲ့မြှောက်လိုက်လို့ဆိုတော့ VT နဲ့ဒီ second နဲ့မြှောက်တာပေါ့နော်။ဒီ second လေးကအရင်သေးတဲ့ပမာဏဆိုရင်ကျွန်တော် DT နဲ့ရေးမယ်။ဟုတ်ပြီ။အဲ့ဒါဘယ်ကနေဘယ်ဒီမြှောက်မှာလဲဆိုတော့1ကနေ2ထိကျွန်တော်တို့ဆိုတစ်ခွက်ပေါ့တစ်ခွက်စာပေါ့။အဲ့လိုမှမဟုတ်8ခွက်စာဆို8ခုရှိတာပေါ့နော်။8ခုဆိုတော့ဒီတစ်ခုလုံးရဲ့ကျွန်တော်တို့distance ကိုသိချင်တဲ့အခါကျတော့ဒီ8ခုလုံးပေါင်းပေးရအောင်ပေါင်းမဆို summation လုပ်ရမှာပေါ့နော်ဘယ်ကနေပဲထိလဲဆိုတော့0ကနေ0ကနေပြီးတော့80ပေါ့နော်အဲ့တော့ integration ကိုပြချင်တော့ sigma မသုံးမနဲ့ integration sign ပဲပြပါတယ်အခါပြီးတော့ vt ရဲ့RDT ရဲ့ကိုမြှောက်ထားတာပေါ့နော်အဲ့လိုမျိုးဘယ်ကနေပဲထိရှိမလဲဆိုဒါမျိုးဆိုရင်တော့ဒါမတိကျ integral လို့ခေါ်တယ်ရှေ့ရလိုပဲ constant c ပေါင်းပေးရမှာပေါ့နော်အတိကျတဲ့ integral တွေကတော့0ကနေ80စသဖြင့်เนาะ limit အတိအကျပါဝင်တာပေါ့အဲ့တော့ integration လုပ်တယ်ဆိုတော့ area under the curve ကိုရှာတဲ့သဘောပါပဲအဲ့တော့ဥပမာအဖြစ်ဆိုလို့ရှိရင်ဒါရိုးရှင်းတဲ့ curve လေးပေါ့တချို့ curve တွေဆိုလို့ရှိရင်ဒါဆိုဒီလို area မျိုးတွေဒီလို area မျိုးတွေဒီလို area မျိုးတွေရှားပါလိမ့်မယ်ဒီဘက်က plus area ဖြစ်တော့ minus ဖြစ်ဒီဘက်က plus area ဖြစ်ပါတယ်တချို့ curve တွေဆိုလို့ရှိရင်ဒီနေရာလေးတွေဒါမျိုးလေးတွေကိုရှားရတာမျိုးရှိပါတယ်ဒါ integration လုပ်တဲ့အတိတ်ပဲအဓိကပါပဲเนาะကျွန်တော်တို့ differentiation လုပ်တယ်ဆိုတဲ့အခါကျတော့ကျွန်တော်တို့ derivative ထုတ်ရဆိုတော့ကနော်ဒီမှာရှိတဲ့ tangent line လေးတွေရဲ့ slope ကိုကျွန်တော်တို့ထုတ်ယူတာပါအဲ့တော့ integrate လုပ်တယ်ဆိုတာကတော့သူ့ရဲ့ area under the curve ရဲ့နော် curve အောက်မှာရှိတဲ့ area ကိုကျွန်တော်တို့ဘယ်လောက်ရှိမလဲဆိုတာတွက်ယူတာဖြစ်ပါတယ်။တနည်းအားဖြင့်ဆိုရင် integration လုပ်တယ်ဆိုတာက anti-derivative ပါပဲ။ဥပမာဒီ square ဆိုတဲ့ function ရှိမယ်။သူ့ကိုကျွန်တော်တို့ derivative ထုတ်ယူမယ်ဆိုရင်2d ဖြစ်မှာပါ။ဟုတ်ပြီ 2d ရပြီကျွန်တော်မူလ function ရအောင် anti-derivative လုပ်ရပါလိမ့်မယ်။ anti-derivative လုပ်မယ်ဆိုရင်t square ပဲပြန်ရမှာဖြစ်ပါတယ်ဒါသည်ကျွန်တော်တို့အခုပြောနေတဲ့ integration ပါပဲနောက်တစ်ခေါက်ထပ်ပြီးတော့ပြောရမယ်ဆိုလို့ရှိရင်ဟောဒီ area လေးကိုလူချင်းလို့ရှိရင်ဒီအလျားနဲ့ဒီအလျားနဲ့ကိုမြှောက်အောင်မှာဖြစ်ပါတယ်ဒီပမာဏသည်အလွန်သေးငယ်တဲ့ဒီပမာဏဖြစ်ပြီးတော့ဟောဒီကောင်သည်တနည်းအားဖြင့် y အခုကျွန်တော်တို့လောလောဆယ်ကိစ္စမှာဆိုလို့ရှိရင်တော့v of t ဖြစ်ပါတယ်เนาะ velocity t တန်ဖိုးပေါ့เนาะ velocity t တန်ဖိုးဖြစ်တယ်ဟောဒီ white ဒီ surface ကြီးတစ်ခုလုံးကြတော့ဘာလဲဆိုတော့သူက s of t ဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်ဒီမှာ
definite integral ဆိုတာဘာလဲဆိုတော့ဒီပမာဏကနေဒီပမာဏ0ဆိုတော့ဒီပမာဏ80ဒီ80ကျွန်တော်တို့ area ကိုသိချင်လို့ရှိရင်ဒီကောင်လေးတွေကိုတီးတီးလေး infinity ဖြစ်အောင်စိတ်ပြီးဒီပမာဏက 0.0001 ထိဖြစ်အောင်တေးပြီးစိတ်လိုက်လို့ရှိရင်ဒီ area ကို approximately ရမှာဖြစ်ပါတယ်သူဒီ area တေးသေးလေးပြီးမှတန်းစီပြီးပေါင်းလိုက်တာဖြစ်ပါတယ်အဲ့တော့ integral မှာဆိုလို့ရှိရင်ဒီသူက0သူက8ဆိုလို့ရှိရင်0ကနေ80 VD dt ဖြစ်ပါတယ် VD ကပြောခဲ့သလို t square ဖြစ်လို့ရှိရင်တော့ 2d ရပါလိမ့်မယ်အဲ့တော့ 2d ရမယ်ဆိုတော့ကျွန်တော်0ကနေ80ဆိုရင်2 8 minus 2 0ပေါ့နော်အဲ့ဒါဆိုရင်အဖြေတစ်ခုရပါလိမ့်မယ်ဒါလေးကတော့ sample ပြတာပါ integration ကိုတော့နောက်ထပ် video တစ်ခုထပ်ပြီးတော့လုပ်ပေးပါဦးမယ်ကျေးဇူးတင်ပါတယ်